အားလုံးပဲမြင်လာအောင်ခင်ဗျာမိုင်းတဲ့မြန်မာကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အဆိုးဆုံးပါအခုကျွန်တော်လက်ထဲမှာရှိနေတာလေးကတော့ကျွန်တော်မီထန်တီဘရိုပဲဖြစ်ပါတယ်ဒီဖုန်းလေးကိုကျွန်တော်စမ်းပြီး၃ကြီးနေတာနှစ်ပတ်ကျော်ကျော်လောက်တော့ရှိပြီနှစ်ပတ်ကျော်ကျော်လောက်စမ်း၃ကြီးပြီးတဲ့အချိန်မှာကျွန်တော်ရဲ့အမြင်ကဘယ်လိုရှိမလဲဒီကောင်းရဲ့အားသက်ချက်တွေကဘာ
ဒီကောင်ကသုံးမယ်ဆိုရင်ကာဗာလေးတက်ပြီးတော့သုံးရင်ပို့ပြီးအဆင်ပြေမယ်လို့ကျွန်တော်ပြောချင်တယ်။ဘာကြောင့်လဲဆိုတော့ဒီကောင်ရဲ့နောက်ဘက်ကကျွန်တော်မေရာဖင်နစ်ဖြစ်တယ်။အဲ့တော့ဖုန်းကနည်းနည်းလေးလေးတဲ့အတွက်ကြောင့်မလို့ကိုကျွန်တော်ဆန်ပြီးသုံးခဲ့တဲ့အချိန်တွေမှာနည်းနည်းလေးထူပြီးတော့နည်းနည်းလေးလေးတဲ့ဆိုတဲ့ခံစားမှုမျိုးကိုရတယ်။ကျွန်တော်ရဲ့ first impression မှာတော့ဒါဆလွတ်ကျသွားနိုင်တဲ့အခြေအနေမျိုးတွေကျွန်တော်ကြုံခဲ့တယ်။အဲ့ဒီအတွက်ကြောင့်မလို့ကိုကျွန်တော်ကဒီဖုန်းကိုသုံးမဲ့သူတွေအနေနဲ့ကတော့ကာဗာလေးတက်ပြီးသုံးမယ်ဆိုရင်တော့ပို့ပြီးအဆင်ပြေမယ်လို့ကျွန်တော်ပြောချင်တယ်။ဒီကောင်မှသုံးမိထားတဲ့ကာဗာကလည်းကျွန်တော်တို့ဘက်တီးရီးယားကာကွယ်မှုကကူးစက်ကိုရာခိုင်နှုန်းလောက်ကိုကာကွယ်တယ်လို့ပြောတယ်။အဲ့ဒီအတွက်ကြောင့်မလို့ကိုသ
design mind ne quality bang ko jano ni gung chaw kwai me soe no big quality bang ma tu ma tong mi hla de pisi de ra ke ko mai de da ba me jano san bi tong chi kae de a chain twe ma a na che de ko twe de a ra ga ba le so lo di gung ye atan do che khlou ga jano lo lat ne lo le ne ne le net chi de a kha ma atan do che khlou ga lou si lou si le phin ni la jano ai de che ko lo jano tabaw ma ja bu da ga ro de ke ro ba ma a pye byo ja taip bi ro ma shi bu jano san bi tong chi kae de a chain twe ma jong kae de a che lek ko be jano aku pya pya kae da phit de da taip bi ro a ye ma ji bo no da me jano di phone ne a tu tu ne sin tong ni ya jano ma K20 Pro so de ta long shi de da me K20 Pro ma daw ma be အဲ့ဒီပြဿနာမရှိဘူးအခု Xiaomi Mi 10D Pro မှာတော့အဲ့ဒီပြဿနာမျိုးလေးရှိတယ်အဲ့ချက်ကိုကျွန်တော်အနေနဲ့ထောက်ပြခြင်းဖြစ်ပါတယ်နောက်ချက်ကျွန်တော်သဘောမကျတဲ့အချက်ကတော့ဒီဖုန်းကထုတယ်နောက်ပြီးတော့လေးတယ်နောက်ချက်ကျွန်တော်ထပ်ပြီးသဘောမကျတဲ့အချက်ရှိသေးတယ်အဲ့ဒါကတော့ဒီကောင်းရဲ့ကင်မရာဘန်းကတော်တော်လေးကိုမှထုပါတယ်အဲ့ဒီအတွက်ကြောင့်မလို့ကိုကျွန်တော်တို့ဒီဖုန်းမှာကျွန်တော်တို့ကာဗာမတက်ပဲသုံးကျင်တဲ့ကျွန်တော်ရ
ပြမယ် display အနေနဲ့ကတော့ဒီကောင်မှာ 6.67 inch အကျယ်ရှိပြီးတော့ full hd plus resolution အဲ့ဒီကောင်ကမှကျွန်တော်တို့ 144Hz စက္ကွင့် refresh rate ကိုထောက်ပံ့ပေးထားတယ်အရင်မျိုးဆက်ဖြစ်တဲ့ Mi 90 Pro မှာတော့ကျွန်တော်တို့ 60Hz စက္ကွင့် refresh rate ပဲရခဲ့တာဖြစ်ပါတယ် နောက်တစ်ချက် Mi 90 Pro နဲ့ဘာကွာသွားလဲဆိုတော့ Mi 90 Pro မှာသုံးပေးထားတာကကျွန်တော်တို့ pop-up selfie camera လေးဖြစ်တယ်အခုကျွန်တော်တို့ Mi 90 Pro မှာကျတော့ကျွန်တော်တို့ panorama selfie camera လေးကိုပြောင်းလဲသွားတယ် နောက်ပြီးတော့ကျွန်တော်ရဲ့ first impression မှာတော့ပြောခဲ့တဲ့အတိုင်းပဲဒီဖုန်းမှသာကျွန်တော်တို့ AMOLED panel လေးများပါလာခဲ့ရင်ဆိုတဲ့အတွေးကအခုချိန်ကြီးကျွန်တော်မှရှိနေသေးတယ် AMOLED panel မဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဖုန်းမှာကျွန်တော် in-screen display fingerprint နောက်ပြီးတော့ all-in-one ဆို display လို့တော့ရမှာမဟုတ်ဘူးအဲ့ဒီအချက်ကိုတော့ကျွန်တော်တို့ stay လိုက်ရပါတယ် ဒီကောင်ရဲ့ screen refresh rate ကကျွန်တော်တို့ပြောမယ်ဆိုရင်ချို့ချို့သောဖုန်းတွေမှာကျွန်တော် 120Hz ရတယ်ဒါပေမဲ့120Hz ကိုမသုံးကြည့်မှုဆိုလို့ရှိရင် 90Hz ကိုပြောင်းပြီးတော့သုံးလို့မရဘူး60Hz နဲ့ပဲပြောင်းသုံးရတဲ့ဖုန်းတွေအများကြီးရှိခဲ့တယ်ဒါပေမဲ့ဒီကောင်ရဲ့ screen refresh rate ကတော့အဲ့လိုမဟုတ်ဘူးကျွန်တော်တို့144Hz မှာပဲထားမလားဒါမှမဟုတ်သူရဲ့အောက်တစ်ဆင့်ဖြစ်တယ်90Hz မှာပဲထားပြီးသုံးမလားဒါမှမဟုတ်ကျွန်တော်တို့ရိုးရိုးတာမန် 60Hz မှာပဲထားပြီးသုံးမလားဆိုတာကိုကိုကြိုက်သလိုချိန်ပြီးတော့သုံးလို့ရတယ်ဒါပေမဲ့ကျွန်တော်ကအကြံပေးချင်တာကတော့ကျွန်တော်က144Hz မှာပဲကျွန်တော်အများနဲ့ထားပြီးတော့သုံးစီရှင်တယ်ဒါပေမဲ့အသုံးပြုတဲ့အချိန်ကျွန်တော်တို့ Facebook တို့ကျွန်တော်တို့ YouTube တို့ကျွန်တော်တို့ဗီဒီယိုတွေကြည့်တဲ့အခါမျိုးမှာဒီကောင်ကကျွန်တော်တို့144Hz စက္ကွင့် refresh rate ကိုထောက်ပံ့ပေးမှာမဟုတ်ဘူးကိုအသုံးပြုနေတဲ့ application နဲ့ကိုကစားတဲ့ game တွေပေါ်မူတည်ပြီးတော့ဒီကောင်ရဲ့စက္ကွင့် refresh rate ကလိုအပ်သလို adjust လုပ်ပြီးတော့မှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ကိုကျွန်တော်က
Screen refresh ကိုကျွန်တော်က 144 Hz မှာပဲထားပြီးသုံးဖို့အတွက်ကိုကျွန်တော်အနေနဲ့အကြံပေးချင်ပါတယ် Display Panel Quality ဘိုင်းနဲ့ပတ်သက်ပြီးပြောမယ်ဆိုရင်တော့ဒီကောင်းနဲ့အပြိုင်ဖြစ်တဲ့ OnePlus 8D လို့တော့ကျွန်တော်သိပြီးတော့အားမရဘူးဒါပေမဲ့လည်းဒီကောင်းမှာသုံးမိထားတာက LCD Panel ဖြစ်ပေမဲ့လို့ Color တကျမှုဘိုင်းနဲ့ Contrast ဘိုင်းနေနဲ့နောက်ပြီးတော့ Brightness Level ဘိုင်းတွေကိုကျွန်တော်တော်တော်လေးသဘောကျတယ်ဒီကောင်းရဲ့ Maximum Brightness က900 nit ထိရတယ်အဲ့ဒီအတွက်ကြောင့်မလို့ကိုကျွန်တော်တို့ဒီဖုန်းကိုကျွန်တော်တို့နေရောင်ထဲမှာဓာတ်ရိုက်အသုံးပြုမယ်ဆိုရင်လည်းDisplay ဘောက icon တွေကိုကျွန်တော်ရှင်းရှင်းလင်းလင်းနဲ့မြင်နိုင်တယ် Display ကြောင့်မို့တော့ကျွန်တော်တို့ဘာမှစိတ်နှောက်ရှက်ဖြစ်မှာမဟုတ်ပါဘူး Display ဘိုင်းနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ဒီကုန်းချုပ်ပြောမယ်ဆိုရင်တော့ဒီဖုန်းမှာကျွန်တော်က 144 Hz LCD panel ဖြစ်မဲ့အစားကိုကျွန်တော်က 120 Hz ကျွန်တော်က AMOLED panel လေးကိုပို့ပြီးတော့ဖြည့်စီခြင်းနဲ့ဒါကလည်းကျွန်တော်တူဦးတယောက်တည်းအမြင်ဖြစ်ပါတယ်ကျွန်တော်တို့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေဒီဖုန်းမှာကျွန်တော်တို့ 144Hz screen refresh rate မှာကျွန်တော်တို့ LCD panel ပဲရလိမ့်မယ်တကယ်လို့များဒီဖုန်းမှာသာကျွန်တော်တို့ AMOLED panel လေးများဖြစ်ခဲ့မယ်ဆိုလို့ရှိရင်ဈေးကလည်းတလောင်းနဲ့ရမှာမဟုတ်ဘူးဒီထက်ပို့ပြီးတော့ဈေးကြီးသွားနိုင်တယ် OnePlus 8D နဲ့အဓိကကွာခြားသွားတဲ့အချက်ကဒီကောင်းရဲ့ကင်မရာဘိုင်းပါကင်မရာဘိုင်းကိုကျွန်တော်ဆက်ပြီးတော့ပြောမယ်ဆိုရင်တော့ဒီကောင်းရဲ့ notch ဘက်မှာကင်မရာ၃လုံးတက်ဆင်ပေးထားတယ် main camera အနေနဲ့ကကျွန်တော်တို့ 100 megapixel ကိုသုံးပေးထားတယ်နောက်ထပ် camera တစ်လုံးအနေနဲ့ကတော့ 123 degree ထိကိုမြင်ကွင်းချက်ရိုက်လို့ရတယ် 13 megapixel ultra wide camera ကိုတက်ဆင်ပေးထားပြီးတော့နောက်ဆုံး camera တစ်လုံးအနေနဲ့ကတော့ 5 megapixel micro camera ကိုတက်ဆင်ပေးထားတာဖြစ်ပါတယ်အခုကျွန်တော်ဒီကောင်းရဲ့ 100 megapixel မှာကျွန်တော်တို့ရိုးရိုး normal မှုနဲ့စမ်းပြီးရိုက်ထားတဲ့ပုံတွေကိုကြည့်ကြည့်ရတော့တော့color ဘိုင်းတွေထိကြတယ်ဒီကောင်းရဲ့ color ကကျွန်တော်တို့ natural sun တဲ့ဘက်ကိုသွားတယ်နောက်ပြီးတော့ over saturated ဖြစ်နေတာမျိုးကိုလည်းကျွန်တော်တို့မကြုံခဲ့ရဘူးsham နဲ့ဘိုင်းတွေတော်တော်လေးအားကောင်းပြီးတော့ detail ဘိုင်းတွေတော်တော်လေးပြတ်သားတာကိုကျွန်တော်တွေ့ရတယ်။နောက်ပြီးတော့ဒီကောင်းရဲ့ 100 megapixel မှုမှာထားပြီးရိုက်ထားတဲ့ပုံတွေကိုပြန်ပြီးတော့ကြည့်ကြည့်ရသလောက်လေ။ကျွန်တော်တို့ရိုက်ထားတဲ့ပုံတွေကိုဇွန်းဆွဲပြီးတော့ကျွန်တော်အသေးစိတ်ပြန်ပြီးကြည့်မယ်ဆိုရင်တော့မှပဲ noise တော်တော်လေးနည်းပြီးတော့ detail ဘိုင်းတွေတော်တော်လေးအားကောင်းတာကိုတွေ့ရပါတယ်။ဆိုမိမိုင်းအနေနဲ့ပြောမယ်ဆိုရင်တော့ဒီဖုန်းမှာကျွန်တော်တို့ telephoto camera တော့ပါမလာတော့ဘူးဒီကောင်းရဲ့ main camera ကကျွန်တော်တို့ 38x ဇွန်းဆွဲပြီးရိုက်လို့ရတယ်ဒါပေမဲ့ကျွန်တော်က 2x 5x 10x လောက်ထိကိုတော့ကျွန်တော်လက်ခံတယ်ဒါပေမဲ့ဒီကောင်းရဲ့ 38x နဲ့ဇွန်းဆွဲပြီးရိုက်ထားတဲ့ပုံတွေကတော့ကျွန်တော်သိပြီးတော့သဘောမကျဘူးအခုကျွန်တော်ရိုက်ထားတဲ့ပုံတွေကိုချက်တော့ကြည့်ကြည့်လိုက်အောင်နောက်ကြောဘက်ကင်မရာရဲ့ portrait မှုအကြောင်းကိုကျွန်တော်တို့ဆက်ပြီးတော့ပြောမယ်ဆိုရင်တော့ကျွန်တော်စမ်းပြီးရိုက်ကြည့်ရသလောက်တော့ detail ဘိုင်းတွေကောင်းတယ်နောက်ပြီးတော့ portrait မှုမှာအမြဲတမ်းကျွန်တော်တို့ပြောပြောနေကြ 8x ဘိုင်းတွေလည်းတော်တော်လေးကိုမှမိုက်တာကိုတွေ့ရပါတယ်နောက်ထပ်ကင်မရာလုံးအနေနဲ့ကတော့ဒီကောင်းရဲ့ 123 degree ထိမြင်ကွင်းချက်ရိုက်လို့ရတဲ့ ultra wide camera အကြောင်းကိုကျွန်တော်ဆက်ပြီးတော့ပြောပြမယ်ကျွန်တော်စမ်းပြီးရိုက်ကြည့်ရသလောက်တော့ဒီကောင်းရဲ့ ultra wide camera ရဲ့ပုံထွက် quality က main camera ရဲ့ပုံထွက် quality နဲ့တိတ်ပြီးတော့မကွာဘူး color ဘိုင်းတွေအနည်းဆက်ဆုံးတူတယ်ပေါ့နော်ဒါပေမဲ့ရိုက်ထားတဲ့ပုံတွေကိုကျွန်တော်တို့ zoom ဆွဲပြီးတော့ပြန်ကြည့်မယ်ဆိုရင်တော့ဒီ detail ဘိုင်းလေးတွေနည်းနည်းလေးဖွင့်နေတာကိုကျွန်တော်အနေနဲ့သတိထားမိပါတယ်နောက်ထပ်ကျွန်တော်ဒီဖုန်းမှာသဘောကျတဲ့ကင်မရာကိုပြောရမယ်ဆိုရင်တော့ဒီကောင်းရဲ့ 5 megapixel macro camera ပဲဖြစ်တယ်ကျွန်တော်စမ်းပြီးရိုက်ကြည့်ရတော့လေဒီ detail ဘိုင်းတွေတော်တော်လေးအားကောင်းပြီးတော့ကျွန်တော်တို့ color တိကျမှုဘိုင်းလေးတွေမှာတော်တော်လေးမိုက်တာကိုတွေ့ရတယ်ကျွန်တော်အခုစမ်းပြီးရိုက်ကြည့်တော့ဒီကောင်းရဲ့ကင်မရာတွေကကျွန်တော်တို့နေဘက်မှာပဲကောင်းလာလားဆိုတော့မဟုတ်ဘူးအထူးသဖြင့်တော့ main camera ကိုပြောတာပါ main camera ကကျွန်တော်တို့ညာဘက်အလင်းရောင်အားနေတဲ့အချိန်မှာရိုက်မယ်ဆိုရင်လည်း main camera ရဲ့ပုံထွက် quality ကတကယ်ကိုအားရဖို့ကောင်းတယ်ရိုးရိုး normal မှုနဲ့ပဲရိုက်ရိုက်နိုင်မှုမှာပဲပြောင်းပြီးတော့ရိုက်ရိုက်ဒီဖုန်းနဲ့ရိုက်ပြီးတော့ထွက်လာတဲ့ပုံထွက် quality တွေကကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုရင်ဘာမှစိတ်နှောက်ရှက်ဖြစ်မယ်လို့မထင်မိဘူးဒါကကျွန်တော် main camera ကိုပြောတာပါ ultra wide camera ရဲ့ပုံထွက် quality ကတော့အဲ့ဒီကောင်ရဲ့ပြောင်းမြန်ဖြစ်တယ်ဒီကောင်ရဲ့ကျွန်တော်တို့ ultra wide camera ရဲ့ low light photography ဘိုင်းကိုဆက်ပြီးတော့ပြောမယ်ဆိုရင်တော့ကျွန်တော်စမ်းပြီးရိုက်ကြည့်တော့တော်တော်လေးအခြေအနေဆိုးတာကိုတွေ့ရတယ်ဒီဇင်းတို့ဒီ level မှာအခြေအနေဆိုးတယ်လို့ပြောလို့ရတယ်ပေါ့နော်အခုကျွန်တော်စမ်းပြီးရိုက်ထားတဲ့ပုံတွေကိုကျွန်တော်ပြပေးလိုက်တယ်နောက်ပြီးတော့ဒီကောင်ရဲ့ ultra wide camera ကနိုင်မှုမှာတွားပြီးတော့ရိုက်လို့မရဘူးအဲ့ချက်ကိုလည်းကျွန်တော်တိတ်ပြီးတော့သဘောမကျပါဘူးဒီကောင်းရဲ့ကြောဘက်ကင်မရာဘိုင်းကိုကျွန်တော်ညီကုန်းချုပ်ရမယ်ဆိုရင်တော့ကျွန်တော်တို့ main camera ကတကယ်ကိုအဆင်ပြေတယ် micro camera ကလည်းကျွန်တော်တို့ထုံးစံအတိုင်းသုံးလို့ရတယ်ပေါ့နော်ဒါပေမဲ့ ultra wide camera ကတော့ကျွန်တော်တို့နေကင်းဘက်မှာပဲအဆင်ပြေလိမ့်မယ် ultra wide camera နဲ့ကျွန်တော်တို့ low light photography မှာကျွန်တော်တို့ ultra wide camera ကိုသုံးပြီးတော့မြင်ကွင်းချက်ရိုက်ချင်တဲ့သူတွေအတွက်ကတော့ဒီဖုန်းကအဆင်ပြေမှာမဟုတ်ဘူးလို့ကျွန်တော်အနေနဲ့ပြောချင်ပါတယ် selfie camera အကြောင်းကိုကျွန်တော်တို့ဆက်ပြီးပြောမယ်ဆိုရင်တော့ဒီကောင်းမှာ 20 megapixel single pan shot selfie camera လေးကိုတက်ဆင်ပေးထားတယ်ကျွန်တော်စမ်းပြီးရိုက်ကြည့်သလောက်လဲ color ဘိုင်းတွေကကျွန်တော် natural sun တဲ့ဘက်ကိုသွားတယ် sharp နဲ့ဘိုင်းတွေ detail ဘိုင်းတွေကတော်တော်လေးအားကောင်းတယ်ကျွန်တော်တို့ရိုးရိုး normal မှုနဲ့ပဲရိုက်ရိုက် portrait မှုနဲ့ပဲရိုက်ရိုက်ပုံထွက် quality ကဘာမှတိတ်ပြီးတော့အပြပြောစရာမရှိဘူးပေါ်ထွက်မှုနဲ့ရိုက်တယ်ဆိုရင်တော့ပို့ပြီးတော့ကောင်းပါပါဗီဒီယိုဘိုင်းနေနဲ့ကျွန်တော်ဆက်ပြီးပြောမယ်ဆိုရင်တော့ဒီဖုန်းမှာကျွန်တော်တို့ 8K video recording စနစ်ကိုမှ 30 frame per second နဲ့အမြင့်ဆုံးရိုက်လို့ရမယ်ကျွန်တော်စမ်းပြီးရိုက်ရတဲ့တော့ဒီကောင်းရဲ့ 8K video recording စနစ်ကဟန်းဟန်းနဲ့ရိုက်မယ်ဆိုရင်တော့မှပဲတော်တော်လေးအဆင်ပြေတယ်ဒါပေမဲ့ကျွန်တော်ကဒီဖုန်းနဲ့ video ရိုက်ချင်တဲ့သူတွေအတွက်ကတော့ကျွန်တော်က 4K video recording စနစ်ကိုပဲကျွန်တော်အကြံပေးမယ် 4K video recording စနစ်မှာတော့ကျွန်တော်တို့ 30 frame per second နဲ့ပဲရိုက်ရိုက် 60 frame per second နဲ့ပဲရိုက်ရိုက်တကယ်ကိုကျင်းတ်ဖို့ကောင်းပါပါနောက်ပြီးတော့ဒီဖုန်းကိုကျွန်တော်ရက်အတော်ကြာကြာစမ်းပြီးသုံးကြည့်နေရင်ဒီဖုန်းမှာကျွန်တော်တို့ကင်မရာဘိုင်းနဲ့ပတ်သက်ပြီးတော့စ
ဒီကနေ့ကျွန်တော်တို့ဖုန်းနဲ့ဗီဒီယိုဘလော့ကမှတ်တမ်းလေးတွေရိုက်တက်တဲ့သူတွေအတွက်ကတော့တကယ်ကိုမိုက်တယ်။ဒီမှာစမ်းသုံးကြည့်ခြင်းစရာစမ်းပြီးတော့ကလစ်ခြင်းစရာကောင်းတဲ့ feature တွေအများကြီးပါသေးတယ်။ပွင့်လင်းပြောရင်တော့ဗျာဒီဖုန်းကကျွန်တော်တို့ဖုန်းနဲ့ဗီဒီယိုဘလော့မှတ်တမ်းလေးတွေရိုက်တက်တဲ့သူတွေအတွက်ကတော့တကယ်ကိုမိုက်တယ်။ဒီမှာစမ်းပြီးသုံးကြည့်ခြင်းစရာ feature တွေအများကြီးပါတယ်။ဥပမာအနေနဲ့ပြောရမယ်ဆိုရင်တော့ front and back ကျွန်တော်တို့ကင်မရာမူတို့နောက်ပြီးတော့ဗီဒီယိုကလုံးမူတို့ဖိုတိုကလုံးမူတို့ဆိုတာတကယ်ကိုမိုက်တယ်။ဥမာအနေနဲ့ပြောရမယ်ဆိုရင်တော့ front and back ကျွန်တော်တို့သူများနဲ့မတူတယ်ကျွန်တော်တို့ဓာတ်ပုံတွေဗီဒီယိုတွေကိုကျွန်တော်တို့ဖန်တီးနိုင်မှာဖြစ်ပါတယ်အဆိုစီပိုင်းအနေနဲ့ကျွန်တော်ဆက်ပြီးတော့ပြောမယ်ဆိုရင်တော့ဒီဖုန်းမှာသုံးမိတဲ့အဆိုစီကစနက်ဒရဂွန် အာထရာတီတော့ရမှာမဟုတ်ဘူးဂရက်ဖစ်ကိုဟိုက်နေပဲကျင်းနေရပါလိမ့်မယ်ဒါမှလည်းဗျာတေချာတာတစ်ခုကတော့ဂိမ်းကိုလည်းပေါ်ဖော်မန့်ကောင်းကောင်းနဲ့ဆော့ကျင်တယ်ပတ်စံကိုလည်းအများကြီးမတုံးချင်ဘူးဆိုတော့ဂိမ်းမာတွေအတွက်ကတော့ဒီဖုန်းကရွေးချယ်စရာဖုန်းတစ်လုံးဖြစ်ရှိနေပါဦးမယ်စပီကာကွာလီတီပိုင်းနဲ့ပြောမယ်ဆိုရင်တော့ဒီဖုန်းမှာကျွန်တော်တို့စတီရီယိုစပီကာစနစ်ပါလာတယ်ကျွန်တော
bilateral speaker ga po pyo atan che da o twi ya de phone ya apo ba ma dat sin bilateral speaker ga raw thong san nai me nene le to de da mae gain so de akha myo de ma so lo yin raw yan tu ye che tan ko jano shin shin lin lin ne ja de speaker quality bai ne patat bi raw jano ba ma tet bi raw mu we ban chin bu da ba mae jano tabaw ma ja de a chet chet shi de a da ga ba le so raw di gao ye speaker dat sin bi tha de nei ya ba speaker ko jano ro phone ye out phat jano be ba daw ma dat sin bi tha de a ri sa ko jano ga phone ye apo ba jano ro single ထဲတဲ့အပေါက်နားမှာကျွန်တော်စပီကာကိုတက်ဆင်ပေးထားမယ်ဆိုရင်တော့ကျွန်တော် gain ဆော့တဲ့သူတွေအတွက်ပို့ပြီးတော့ကောင်းမယ်လို့ကျွန်တော်မြင်မိတယ်။ကျွန်တော်အခုလိုပြောလိုက်တဲ့အတွက်ကြောင့်မလို့ကိုကျွန်တော်ကိုပြန်ပြီးတော့ပြောနိုင်တယ်ပေါ့နော်။မင်းကလည်းကွာဖုန်းလူလေးလှည့်ပြီးတော့ဆော့လိုက်ရင်အဆင်ပြေတာပဲဆိုပြီးတော့ပြောကောင်းပြောနိုင်လိမ့်မယ်။ဒါပေမဲ့အဲ့လိုလှည့်ပြီးဆော့လို့တော့ရတယ်။အဲ့လိုလှည့်ပြီးဆော့တဲ့အခါမှာလည်းဘာကအဆင်မပြေလဲဆိုတော့ဒီကောင်းရဲ့အောက်ကကင်မရာဘန့်ပါ။ကျွန်တော်တို့လက်ကိုကင်ရမ်းတဲ့အခါမှာတော်တော်လေးကိုမှအဆင်မပြေဘူး။လက်ရဲ့အောက်မှာခုနေတာကိုကျွန်တော်တွေ့ရတယ်။ဒီဖုန်းနဲ့ကျွန်တော်တို့ gain ဆော့မယ်ဆိုရင်တော့ကျွန်တော်တို့ကင်မရာဘန့်ကိုအပေါ်မှာဒီလိုထားပြီးဆော့မှသာပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ်။အဲ့လိုဆော့တဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ speaker ကအောက်မှာတက်ဆင်ပေးထားတယ်။အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်လက်နဲ့ပိတ်မိတယ်။အဲ့တော့ကျွန်တော်တို့ဒီဖုန်းနဲ့ဂိမ်းဆော့မယ်ဆိုရင်တော့နှစ်ချက်လေးကိုတက်စီခြင်းနဲ့ဒါမဲ့လည်းဒီကောက်မှာ 3.5 mm နှစ်ချက်ဘောက်ကပါမလာဘူးနှစ်ချက်ဘောက်ကိုသုံးခြင်းနဲ့ဆိုရင်တော့သူ့မှာပါလာတဲ့ကျွန်တော် type C ကနေပြီးတော့ 3.5 mm နှစ်ချက်ကောင်းထွက်တဲ့ကျိုးကိုသုံးရလိမ့်မယ်ဂိမ်းဆော့တဲ့သူတွေကတော့ဒီဖုန်းမှာကျွန်တော်ကနှစ်ချက်နဲ့တက်ပြီးဆော့မယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်ပြောခြင်းနဲ့ဒါပေမဲ့အားသွင်းဖို့အတွက်ကြတော့ပြဿနာရှိပြန်ရောချို့ချို့သောဖုန်းတွေမှာကျွန်တော်တို့က 3.5 mm နှစ်ချက်ကောင်းပါတဲ့အတွက်ကြောင့်မလို့ကိုဂိမ်းဆော့နေနဲ့လည်းအားကိုတစ်ခါတည်းတန်းပြီးတော့ထိုးထားလို့ရတယ်ဒါပေမဲ့ဒီဖုန်းမှာကတော့ကျွန်တော်တို့နှစ်ချက်သုံးထားတယ်ဆိုလို့ယူချင်တော့ကျွန်တော်တို့အားကိုတန်းပြီးတော့သွင်းလို့မရဘူးတကယ်လို့များကိုကနှစ်ချက်လည်းသုံးခြင်းနဲ့အားလည်းတစ်ခါတည်းထိုးခြင်းနဲ့ဆိုရင်တော့ type C ကနေပြီးတော့နှစ်ချက်ကောင်းလည်းထွက်ပြီးတော့ကျွန်တော်တို့အားသွင်းပေါက်ပါတစ်ခါတည်းတန်းပြီးတော့ထွက်တဲ့ 2-in-1 adapter လေးတွေကိုသုံးမယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်အနေနဲ့အကြံပေးချင်ပါတယ်ဒီဖုန်းမှာကျွန်တော်ပြောပြခဲ့တာတွေလည်းတော်တော်လေးစုံနေပြီဖြစ်ပါတယ်။နောက်ဆုံးပြောဖို့ကြံနေတာတခုဆိုရင်တော့ဒီကောင်ရဲ့ fingerprint မိုင်းပဲဖြစ်လိမ့်မယ်။ fingerprint အနေနဲ့ကတော့ကျွန်တော်တို့ LCD panel ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ side mode fingerprint scanner စနစ်နဲ့လာတယ်။သုံးကြည့်ရတော့လည်းတော်တော်လေးကိုမှမြန်ဆန်တယ်။ဒါမှမဟုတ်ဒီနေရာမှာတခုပြောစရာရှိတာကဒီကောင်ရဲ့ fingerprint scanner ကကျွန်တော်တို့စနစ်နှမျိုးသုံးလို့ရတယ်။ကျွန်တော်တို့ fingerprint သုံးတဲ့အခါမှာကျွန်တော်တို့ fingerprint ကိုတင်လိုက်တာနဲ့တန်းပြီးတော့ပွင့်တဲ့စနစ်ကိုလိုချင်လား။ဒါမှမဟုတ်ကျွန်တော်တို့တခုကြုံရတယ်ဗျာ side mode fingerprint သုံးတဲ့လူတွေဆိုပို့ပြီးတော့သိလိမ့်မယ်။fingerprint ကိုတင်ပြီးပွင့်တဲ့စနစ်ကိုလှုပ်ထားရဲဆိုလို့ရရှင်ချို့ချို့တော့အခါမျိုးတွေမှာကျွန်တော်ဖုန်းကိုဘယ်ဘက်လက်နဲ့ကင်တာဖြစ်ဖြစ်ဖြစ်ကျွန်တော်တို့ဒီဘက်ဟိုလက်ပြောင်းပြီးကင်လိုက်တဲ့အခါမျိုးတွေမှာ fingerprint မှတ်မှတ်ထားတဲ့အခါမျိုးတွေမှာဆိုရင်ဖုန်းကကျွန်တော်တို့တခုခုတုံနေပေါ့နော်နောက်ပြီးတော့ကျွန်တော်တကယ်တမ်းဖုန်းကိုပြန်ဖွင့်တဲ့အခါမျိုးတွေမှာကျွန်တော်တို့ password ကိုပြန်ပြီးတော့နှိပ်ပေးရတာမျိုးတွေကြုံရလိမ့်မယ်ဒါမဲ့ဒီဖုန်းမှာဘာလေးထူးခြားသွားလဲဆိုတော့ဒီကောင်ရဲ့ fingerprint ကကျွန်တော်တို့တင်တာနဲ့တခါတည်းတမ်းပြီးတော့ပွင့်တဲ့စနစ်ကိုလှုပ်မလားဒါမှမဟုတ်တင်တာနဲ့တိုင်းပြီးမပွင့်ခြင်းဘူးဆိုရင်လည်းကျွန်တော်တို့ခလုတ်ကိုနှိပ်ပြီးတော့မှ power ခလုတ်ကိုနှိပ်လိုက်တော့မှ fingerprint ကအလုပ်လုပ်တဲ့စနစ်ကိုထားမလားဆိုပြီးတော့ကြိုက်တဲ့စနစ်ကိုရွေးချယ်ပြီးတော့သုံးလို့ရပါသေးတယ်။ဆိုတော့အခုကျွန်တော်ရဲ့ဗီဒီယိုလေးကတော်တော်လေးရှင်းနေပြီးဖြစ်ပါတယ်။အခုကျွန်တော် Mi 10T Pro နဲ့ပတ်သက်ပြီးတော့ပြောပြတော့တဲ့အချက်အလက်တွေကိုဘယ်လိုမျိုးမြင်မိပါသလဲ။မိတ်ဆွေတို့ရဲ့အမြင်တွေကတော့ဘယ်လိုမျိုးရှိလဲဆိုတာကိုကျွန်တော်ဗီဒီယို comment အောက်မှာဝင်ရောက်ရေးသားသားလို့ရပါတယ်။ဒါမှလည်းအခုချိန်မှာကျွန်တော်ဘက်ကပြောနိုင်တာကတော့ဖုန်းဝယ်ဖို့စဉ်းစားတဲ့အခါမှာ flagship ဖုန်းတစ်လုံးလိုလေ performance ကောင်းတဲ့ဖုန်းကိုလိုချင်တယ်။နောက်ပြီးတော့ကင်မရာဘိုင်းမှာလည်းကျွန်တော်တို့ flash နီးနီးလောက်ကောင်းတဲ့ကင်မရာကိုလည်းလိုချင်တယ်။နောက်ပြီးတော့ 5G support ပေးတဲ့ဖုန်းကိုဝယ်ဖို့တက်စဉ်းစားနေတယ်ဆိုရင်တော့ဒီကောင်လေးကဈေးကွက်ထဲမှာရွေးချယ်စရာကောင်းတဲ့ဖုန်းတစ်လုံးဖြစ်ရှိနေပါဦးမယ်။ကျွန်တော်ဘက်ကနေပြီးတော့ဒီဖုန်းမှာ complaint တက်စရာဆိုလို့ဒီကောင်ရဲ့ display ကကျွန်တော်တို့ AMOLED panel လေးဖြစ်သွားရင်ပို့ပြီးတော့ကောင်းပြီလို့ကျွန်တော်ထင်မိတယ်။နောက်ပြီးတော့ low light photography ဘိုင်းမှာအထူးသဖြင့် ultra wide camera ရဲ့ low light photography ဘိုင်းကဒီထက်ပို့ပြီးတော့တိုးတက်ကောင်းမွန်တဲ့တယ်လို့ကျွန်တော်အနေနဲ့မြင်မိတယ်။နောက်ပြီးတော့ကျွန်တော်တို့ဒီဖုန်းမှာသာ telephoto camera လေးပါလာခဲ့မယ်ဆိုရင်
ပို့ပြီးတော့ကောင်းသားမဲ့ဖုန်းတစ်လုံးလို့ပြောရင်းနဲ့ပဲကျွန်တော်ရဲ့ဖူရီဗျူးလေးကိုဒီမှာနေအဆုံးတက်လိုက်ပါတယ်နောက်ဆုံးပြောဖို့ချင်နေရတခုပဲရှိပါတော့မယ်အဲ့ဒါကကျွန်တော်တို့မိုင်းတဲ့မြန်မာရဲ့ချက်ပေါ်အကြောင်းပဲဖြစ်ပါတယ်ဖုန်းနဲ့ပတ်သက်တဲ့အချက်လက်တွေပေးဆိုင်မှာအလွယ်တကူဝယ်လို့ရမယ်ဆိုတာတွေနဲ့ကိုယ့်ရဲ့ဖုန်းပြသွားခဲ့ပြီဆိုရင်ပေးဆိုင်မှာန